ကဲချစ်ကလေးတို့ရေမြေလိုက်ကလေးရနေပြီးတော့ကျေစုပါတယ်ရှင်ကျေစုပါတယ်မင်္ဂလာမနက်ကလေးကြပါစေအားလုံးပဲအခုကဖောက်တာက350တန်မြေပါ350တန်ကြီးရှိတဲ့မြေကိုတစ်ယောက်လျင်1000လုံးတစ်ယောက်ကို1000လုံးအဲ sorry မဲတမဲကို1000လုံးနဲ့မဲ500နော်မဲ500ဆိုတော့350တမဲကို1000မဲ500ဆိုတော့350အဲ့ဒီထက်ကနေမှာတနာတို့အခုကဘုံ5ဘုံဒါမျိုးဘုံ5ဘုံချတာပါတယ်တဘုံကိုအလုံး100ပါနော်တဘုံကိုအလုံး100နဲ့တနာတို့ဟောလေတလုံးတဘုံကိုအလုံး100နဲ့ဒီလိုမျိုးအလုံးနေမှာနံပါတ်ဒီတစ်ကနေပြီးတော့500ဒီနံပါတ်ဒီထည့်ထားပါတယ်နော်ဒီမှာဆိုလို့ရှိရင် 128 လို့174လို့ပေါ့เนาะအဲ့ဒါသူနံပါတ်တွေဝယ်ယူထားတဲ့သူတွေရဲ့နံပါတ်တွေရကိုယ့်နံပါတ်ကလေးတွေကိုကြည့်ထားပေးကြเนาะဒါမသိသေးတဲ့လူတွေတနာရေဆုံးရှင်းပြပေးရเนาะဒီလိုတပုံးမှာ100ရှိရဒါမျိုး5ပုံးအဲ့တော့တနာတို့ဒီဟာကိုမဲကိုဘလို့ဖောက်မှာလဲဆိုတော့ခုဝယ်ထားတဲ့သူတွေကတချို့ကတစ်ဆောင်မဲဝယ်ထားတဲ့လူရှိရ5ဆောင်ဝယ်ထားတဲ့လူရှိရ10ဆောင်ဝယ်ထားတဲ့လူရှိတယ်အခုကိုယ့်နံပါတ်ကလေးတွေကိုရှေ့မှာချထားပေးရှေ့မှာချထားပေးပြီးတော့တနာတို့ကဘလို့နိုင်ပြီလဲဆိုတော့ပထမဆုံးဘုံက1200เนาะတစ်ကနေ100ဒီဒီဘုံကတရာတိကနေပြီးတော့200ဒီဒီဘုံက200တိကနေပြီးတော့300ဒီဟိုဘက်ကဘုံက300တိကနေ400ဒီဟိုဘက်ကဘုံကကြာတော့400တိကနေ500ဒီတဘုံကိုအလုံး100ပါတယ်အဲ့တော့ဒီ5ဘုံထဲကနေပြီးတော့တနာတို့တဘုံကိုအခုအလုံး20ပွေပြီးတော့မှအလုံး20ရွေးထုတ်မယ်ဘုံတဘုံတိုင်းမှာအလုံး20ရွေးထုတ်လိုက်လို့ဆိုလို့ရှိရင်ဘုံ5လုံးနဲ့ကနေပြီးတော့တဘုံကိုအလုံး20ရွေးထုတ်လိုက်လို့ရှိရင်အလုံး100ကျန်တယ်เนาะအဲ့ဒီအလုံး100ကိုတခါဘုံကြီးတဘုံထဲကိုထက်ထည့်မယ်အဲ့ဒီအလုံး100တွေကမှတခါအလုံး30ထပ်ပြီးတော့ရွေးထုတ်မယ်ရှင်เนาะကတ်ဆတ်မဲ့အလုံး30ထပ်ပြီးရွေးထုတ်မယ်80ကိုဘေးကိုဖယ်လိုက်မယ်အလုံး30ကိုဘုံတစ်ပုံးထဲကိုထည့်မယ်ဖွင့်နောက်ပြီးဆိုရင်အဲ့ဒီအလုံး30တွေကနေပြီးတော့5လုံး top 5ရွေးပြီးအဲ့ဒီမှာ cash back လေးပြီးမယ် cash back လေးတွေကဘာဖြစ်မလဲတသား2000 3000နောက်ဆုံးကမြေမယ်350တန်းပိုင်ဆိုင်ပြီး2000ပြီး2000ဘယ်နဲ့မဲလဲ2000နမဲ3000နမဲတော့3000ကျန်တဲ့5လုံးမှာ2000က3မဲပေးမယ်ပစံ2000ကို3မဲပေးမယ်အဲ4မဲမြောက်ကကြတော့3000ပေးမယ်ရှင်ဒါကတော့350တန်းမြေမဲပါနောက်ဆုံးပောက်မယ်လူက350တန်းရမှာပါရှင်เนาะအဲ့လိုပုံစံမျိုးလေးနဲ့တရားတို့အခုဒီဟာလေးကိုစသွားမှာပါနောက်ပြီးတော့ဒါမျိုးအခုဒါက6ချိန်မြောက်နောက်တဲ့ဒါပြီးလို့ရှိရင်10ချိန်မြောက်မဲမှာလဲထပ်ပြီးတော့ကန်ဆယ်နိုင်ပါတယ်အခု6ချိန်မြောက်မှာမပါလိုက်ရတဲ့အချက်ကလေးတွေအဘဲဆိုင်ရအချက်ကလေးတွေကြတော့အခုမှစပြီးတော့ကြည့်ရတာလေးနော် 1K မင်္ဂလာပါရှင်အဘဲဆိုင်ရအချက်ကလေးတွေကြတော့အခုမှစကြည့်ရမှာဆိုတဲ့အခါကြတော့ချက်ကလေးတို့မနက်ကလည်းနယူးယောက်ကမိတ်ဆွေတွေရောအမေရိကမိတ်ဆွေတွေရောလှမ်းပြီးတော့မှနော်အဲအမဘလို့လောက်ရတာလေးဆိုတော့မနက်ကလှမ်းမိတဲ့ညီမလေးဆိုလို့ရှိရင်လေမနက်ကတော့လှမ်းမိထားရတယ်ဒါပေမဲ့တနာအခုမှဖြေပေးရမှာဒီဟာက500လူယောက်500စီသွားပြီဒီလိုက်မှာကန်ဆန်းဝင်မရှိတော့ဘူးနော်လူပြေသွားပြီအဲ့တော့ဒါ6ချိန်မြောက်10ချိန်မြောက်မှာဖောက်မဲ့မဲအတွက်ကိုအခုတည်းကကန်ဆန်းမဲ့တစ်ဆောင်လင်း1000လုံးနဲ့ဝယ်ယူနိုင်ပါပြီနော်အပေါ်မှာဖုန်းနံပါတ်ကလေးလေးပင်ထောက်ထားပါတယ်ရှင့်နော်ဒါကတော့အန်တီမိုးပါရွှေပင်စစ်အင်ချမ်းပြေရပါရှင့်အင်ချမ်းပြေဆောက်လို့ရေးပါရွှေပင်စစ်အင်ချမ်းပြေဆောက်လို့ရေးပါရကုံဝယ်ယူမဲ့ညီတွေနော်အိမ်လေးအချင်းနဲ့ဆိုရင်လည်းရတယ်အဲ့တော့စိတ်ချလက်ချလက်ရှိကုမ္ပဏီဖွင့်ပြီးတော့မှတရားဝင်ကိုလွတ်ကင်နေတာဖြစ်တဲ့အတွက်စိတ်ချလက်ချနဲ့မှကိုယ့်ရဲ့ငွေကြေးဆုံးချုပ်မှုမရှိအောင်ဝယ်နိုင်ပါတယ်เนาะအပြည့်စင်ကလေးကဒီလိုမျိုးလိုက်ထွင်ပေးရဆိုတော့စိတ်ချရတဲ့ဟာမျိုးပဲအပြည့်စင်ကလောက်တာတော့ကိုယ့်ရဲ့အချက်ကလေးတွေကတည်ပြီးသားပါเนาะအဲ့ဒါနောက်ထပ်လည်းဘာလေးလာအောင်မလဲဆိုတော့30ညနေဝ30အရှိအနောက်ပေ40เนาะညနေဝပေ30အရှိအနောက်ပေ40အဲ့ဒါကိုမှ350သိန်း50ပါရှင့်အဲ့ဒီမြေွက်တွေကိုလည်းအခုဟိုတနေ့ကတနာရိုက်ထားတယ်ဟိုဝါတဲလေးနဲ့လေတနာမနေ့ကတော့တင်ထားတယ်ဒီမနေ့ share ထားတယ်မြေလိုက်ွာမှာတင်ထားတဲ့နေရာလေးမှာပဲ location ရတော့เนาะအင်ထိတ်မှုမှာပါနောက်ကအပင်ကြီးနေနဲ့လေရမ်းလာတယ်เนาะယူကလစ်ပင်ကြီးနဲ့ရမ်းလာတဲ့နေရာယူကလစ်တော့နဲ့ပြီးရင်ဟိုရှေ့မှာတောင်ကုန်းလေးတွေအနေမြင်ရှိမယ်ပြီးရင်တောင်တန်းကြီးတွေပါမယ်အင်မတန်မှအေးချမ်းပြီးတော့ချစ်စရာကောင်းတဲ့နေရာလေးပါရှင့်တနာလေးကိုယ်တိုင်ရောက်ခဲ့ပြီးပြီမို့လို့အာမခံပြီးပြောပေးလို့ရတာပါမြေပိုင်ဆိုင်မှုကလည်းလုံးဝစိတ်ထဲမှာဘာမှမရှိပါဘူးเนาะဘာကြေတနာမှမရှိပါဘူးရွာမြေပါရွာမြေဖြစ်တဲ့အတွက်တင်းစီသွားမာတွေတစ်ခုခုဖြစ်မာတွေကိုမကြောက်ခဲနဲ့ရဲရဲမောမောနဲ့ဝယ်ယူလို့ရတဲ့အကြောင်းလေးတော့တနာတော့ဒါကုသီးတလောက်ကလေးကိုပြောပြပေးတာပါကြံတဲ့ပိုင်ဆိုင်မှုဇာရဲဇာတန်းတို့အဲ
ကိုဘောဥရိယနဲ့ပတ်သက်တဲ့ဟာတွေကတော့ဒါအဒီမိုးကိုနောက်ပိုင်းကျရင်ဖုံးဆက်ပြီးတော့တိတိချာချာလေးမေးမြန်းပေးပါရှင့်เนาะအဲ့ဒီအပိုင်းတွေကြတော့တနာတို့ကသိနားမလဲတော့ဘူးလို့လीเนาะနေရာလေးလှတာလေးနဲ့စိတ်ချမ်းသာဖို့ကောင်းတာမျက်စိအေးချမ်းတာလေးကတော့အပြည့်စင်ကတောင်းယူပါတယ်တကယ်လှတာเนาะအဲ့ဒါလေးတွေကအဲ30 40မြေတစ်ခွက်ကို350နဲ့အဲ့ဒါလည်းအဒီမိုးရှိမှာတိတက်လို့ဝယ်ယူနိုင်ပါတယ်30တကွက်အဲ30 40တကွက်ကိုမှ350နောက်ပြီးတော့ထပ်လာဦးမှာเนาะ10သိန်းပဲပြပါပါလေးကွာ10ခွက်ပေါ့ပါမလေးက10ခွက်တခွက်ပဲကျန်တော့လေကတ်စကာ10သိန်းပဲပြရပါပါရှင့်เนาะ350တန်းမြေခွက်တကွက်ဝယ်ဖို့အတွက်ကို350ရှိဖို့မလိုပါဘူးအဲကိုကပေါ်လို့တခါတည်းခြေလိုက်ခြင်းနဲ့ဆိုရင်တော့ရတာပေါ့ဒါပေမဲ့ချစ်ကလေးတို့ကပြပြချင်းသွင်းနေတယ်ဆိုလို့ရှိရင်10သိန်းရှိတာနဲ့မြေခွက်တစ်ခွက်ကိုပိုင်ဆိုင်နိုင်ပါပြီပြီးလျင်တစ်လကို5သိန်းလုံးအဲ့ဒါဆိုလို့ရှိရင်အေးဆေးဆေးလေးနဲ့အရစ်ကြနဲ့ဖြည်းဖြည်းလေးသွင်းသွားလို့ရပါတယ်ရှင်အဲ့ဒီမြေလေးတွေလိုချင်တယ်ဆိုရင်လည်းအဒီမိုးရှိမှာဖုံးဆက်ပြီးတော့မေးမြန်းစုံစမ်းနိုင်ပါတယ်ရှင်ဖုံးနံပါတ်လေးလင်းချပေးထားပါတယ်ဒါနဲ့ဆက်သွယ်ပြီးတော့ဝယ်ယူနိုင်ပါတယ်အရင်ကတန်တဲ့ဈေးလေးနဲ့အဒီမိုးကနေပြီးတော့ရှင်ပြင်စစ်ဟုတ်လားအိမ်ချိုင်ကြီးရောင်းဝယ်ရေးကနေပြီးတော့တော့ရောင်းချပေးနေတာပါခင်ဗျာ။ဟဲ့။အားပြည့်စုံကြီးနေတဲ့ပရိသတ်။ရောင်းချပေးနေတဲ့ပရိသတ်ခဏလေးစောင့်မယ်နော်။ကျွန်တော်ဒီမဲလေးတွေစပေါက်မယ်။မဲလေးတွေပေါက်မယ်။အခုသူ့မဲလေးတွေမြေမဲလေးတွေဝယ်ထားတဲ့သူလေးတွေနော်။ကိုယ့်ရဲ့မဲနံပါတ်ကလေးတွေအရှိမချောက်ပြီးတော့တမုတ်တလေးညွှန်နေလိုက်။ဟုတ်ကဲ့။ပေါက်ပေါက်။ရှင်ကြီးပေါက်မယ်နော်။ကဲ၊ပါစမလဲ။အခုဒါဆိုရင်ဖုံးသူတို့ပုံးမဲလေးတွေပေါက်တယ်။ကဲ2.9 ကိုနှုတ်ဆက်ပါဦး။2.9ကိုမင်္ဂလာပါရှင်။အနီမောဘာလို့ပြောချင်သေးလဲပြောပါဦးအနီမော။ဟုတ်ဒီမဲ့တမီးပြောသွားတယ်ပုံပုံ။ပုံပုံလို့လေပုံပုံလို့လေညံသွားအောင်ဖုံးပေး။အဲဘာဘာဘာမဲ့ရဘာမေးရလဲ။မေးချင်တာမေးလေမေးတာလေးပဲ။မေးပါ။ငါးတောင်လားလား။ငါးတောင်ပေးငါးတောင်ငါးတောင်၃တောင်။ငါးတောင်၃တောင်၃တောင်တစ်ဆက်တည်းလား။ငါးတောင်၃ရောက်ကြိုက်ပေးလက်။ငါးတောင်၂ရောက်၃တောင်၃ရောက်ပေါ့မကြိုက်ဘူး။အဲ့ဒါတခုချင်းဖောက်ပါဟုတ်ဟုတ်တခုချင်းကြားရဲဖြတ်ပြည့်ဘာလို့မောင်းวะအဲ့ဆိုပြန်တော့အောင်ဆိုနံပါတ်ကလေးပဲဆက်လိုက်နော်ဖောက်ပါအဲ့ခုနကပြည့်သွားမှာနော်ဟုတ်ကဲ့တော်တော်ဟောဗရီယောရှိရလားဒီကိုရှိရှိရအတို့မောင်းတာလည်းပြင်မယ်ရရတို့မှလင်းလိမ့်မယ်ကိုရှိမောင်းအောင်မယ်တို့ရှိမောင်းလင်းတယ်လေနေနေဟုတ်တယ်ဒီကမှလင်းနေနေအဲ့ဒါပရမောဇောမြတ်တာလက်ဆောင်ဒီနဲ့ပုံးမိရပုံးမိ9000နံပါတ်ကလေးနှလုံးရှယ်ယာပေါ်တဲ့ဒီမှာရပါမယ်ပါပါရှင်ပါလာပါရေးပြီးပြီပါနံပါတ်လေးနှလုံးရေးပြီးပြီเนาะနံပါတ်လေးနှလုံးစပြီးတော့မန်းလို့ရပါပြီရှဲပေါ်တဲ့သူမှရပါမယ်ပုံးပေ9000ပါပုံးပေ9000ပါရှင်နံပါတ်နှလုံးကိုစပြီးတော့မန်းလို့ရပါပြီနံပါတ်နှလုံးစမန်းလို့ရပါပြီပုံးပေ9000ပါအမေနောက်ကြတာဟုတ်ကဲ့မင်းရနောက်ကြကိုရှိရဟာတွေရှိသေးတယ်မင်းနောက်ကြရဲ့နော်မမေကိုမတလုံးမတက်သေးဘူးအဲ့ဒါပြောတာအမေကလေးဆွဲလိုက်ပါလားအေးအမေနံပါတ်ကလေးပြန်ကြည့်လိုက်ဟုတ်ကဲ့လာပြီတက်လာပြီတက်ပြီနော်ကျန်လာပြီကဲမင်းနေတက်လာပါဗျာအမေနေတက်လာပြီညီမလေးဘေးကညီမလေးရောက်ပြီပါဝိုင်းဝိုင်းကြည့်ပေးဦးနော်ဒီနံပါတ်လေးဟုတ်ပြီဟုတ်ပြီနံပါတ်နံပါတ်နံပါတ်အဲ့နံပါတ်လုံးငါးငါးမဟုတ်ပါဘူးရှင်။ဆောင်းရှင်းမဟုတ်ပါဘူးရှင်။အဲ့ဒါလောက်ပြီလား။ဟုတ်ကဲ့ကြာ။ကြာပြီ။ဖုန်းနဲ့မဟုတ်ပါဘူးရှင်။ဒီရောနှိဆက်ပါရနော်။ဒီကလေးတော့90အထက်နဲ့90ကနေပြီးတော့100အတွင်းမှတ်လိုက်တော့နော်။မြန်သွားအောင်လို့။ဟုတ်ပြီ။90ကနေ100အတွင်းမှတ်လိုက်ပါ။မြန်သွားအောင်လို့ပါ။စတိမဟုတ်ဘူးနော်90အထက်တဲ့ကဲမမပြောလိုက်။မြန်အောင်လို့မြန်အောင်လို့။ကိုချစ်ဒီကိုပေးခြင်းလို့ကုန်းကမဟုတ်သေးပါဘူးအမပဲစိတ်ချစ်တယ်ကျေးဇူးပါအွာ34ခမတအားကြာတယ်တမီးကြီးမှာတော့ဘလူးဘလူးနဲ့ဖြစ်နေတယ်ပြောမှာမန်တော့ကြမန်နေရာမတော့ချောက်တက်နေရာမဟုတ်တော့ဘူးမန်ဖေးနေရှဲထားလားကျော်လေးကြည့်ရှဲရှဲရပေါ်မှာရှဲပေါ်မှာရှဲပေါ်မှာရှဲပေါ်ပေါ်ဆိုရှဲပေါ်မှာကျွန်တော်ပေးမှာမေမောမနာမေမောမပေးဘူးနော်မမနဲ့အော်မေဆွေရေမပေးဘူးမမနဲ့တစ်ဆက်တင်လိုက်ကိုလူတွေမပေးဘူးအဲ့ဒါအများကကိုလိုက်ပါသေးပြည်နေကြခိုင်းစည်းတာတော့မပေးဘူးကြော်မျိုးအောင်မပေးဘူးခိုင်းစည်းတာတော့မပေးဘူးဘာဝင်မနဲ့ရလဲ
ပြီးနေပါပြီ20ပါရရှင်20နေပြီနော်ရှင်လေးလည်းမဟုတ်ပါဘူးဘုတ်ဝေ9000ပါခွန်လေးလည်းမဟုတ်ပါဘူး20ပါရရှင်ခွန်6လည်းမဟုတ်ပါဘူးနီးနေပြီဒါနီးနေပြီနော်ဘယ်ကျန်တော့တာနော်ရန်နီးနေပြီနော်ခွန်9လည်းမဟုတ်ပါဘူးရှင်ရန်နီးနေပြီနော်ဘုတ်ဝေ9000ပါကဲပရမောင်းတို့မြေတားလက်ဆောင်လေးနဲ့ဖုံးမိ9000ကိုလေးတဲ့ဈေးဘာဟလာကန်ဆန်လေးပဲပြီးထားပါလေဈေးမရရတော့ကြဖုံးဖုံးလည်းမဟုတ်ပါဘူးရှင်အိုင်နာလေးတွေဒီမှာစောက်ကိုကြီးကြီးနေတယ်အိုင်နာလေးတွေပဲအိုင်နာလေးတွေကိုအိုင်နာလေးတွေဟုတ်ပါဘူးအိုင်နာလေးတွေကိုလဲထွက်တယ်လဲထွက်နေအဲ့ဒီကိုချော်ချော်သွားတာဟုတ်တယ်ဟုတ်ဒီမှာအဲ့ဒါပဲကြည့်အောင်လည်းမဟုတ်ပါဘူးကြာတယ်လိုက်ဆင်းလို့လေလိုက်ကောင်းအောင်မျက်နှောက်ကြတယ်ဒီမင်္ဂလာပါရှင်ကဲကဲခွန်နစ်တော့အာကွာခွန်နစ်အာကွာရှယ်လေးပေါ်အောင်လုပ်ပေးဦးနော်ရှယ်မပေါ်မှာစုလို့ပါရှင်ဒါကမဟုတ်ပါဘူးအဲ့မှာရောအဲ့မှာရောရှယ်ဒီရောပေါ်ရဲ့လားယင်ပေါ်ပေါ်တယ်နော်ဒီမှာကတ်လန်ကြီးဆိုတော့မတော်ကတ်လန်မနှွက်ဘူးတော့ဘန်ကတစ်ခုပဲအတွက်တက်တယ်လေကတ်လန်ဆိုတဲ့အခါကျတော့ဖုန်းကစကရင်လုံးလေးတော့ดาวไลฟ์ซื้อมา3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38ไทยดีโดนมาคนชิ่นเนี่ยปอกตัวไปพี่ชิ่นเนาะแกมาว่าคนชิ่นเนี่ยเว้ยตัวนี้ไม่รู้ไม่อยากถ้าอาเบียเซียนชื่ออ่ะนี่คือชื่อจ้าไล่ด่าคุณชื่อจ้าเอออะแล้วส่วนนี้รอบต่อไปไปขอไปเดี๋ยวก็ได้ไปแล้วพี่ไปได้ๆเนี่ยลวยราไปลงไปยังไงลูกကပန်းနံပါတ်လေးစမ်းမဲ့လို့ရပါပြီနောက်ထပ်5000ရေးပင်ထားတယ်နောက်ထပ်5000ပန်းနံပါတ်လေးစမ်းမဲ့လို့ရပြီချစ်ကလေးတို့ပန်းလဲအောင်ပန်းပါပန်းလေးပါရှင်ပန်းနံပါတ်ကိုစမ်းမဲ့လို့ရပါပြီ 3.4k မင်္ဂလာပါဒီမဲလေးခုဖုံးဝေမဲလေး၄ရောက်ပြရတယ်ဒါကြတဲ့ဒီမဲကြီးကိုစတော့မှာနော်ဒီမဲကိုစတော့မှာမြေမဲကိုစတော့မှာပါရှင်ရေလိုက်လေးကိုစတော့မှာပါကဲရေမဲပေါက်မဲပေါက်ဟိုတပိထွက်တင်လိုက်တော့ဘန်းဒီအခုပုံတက်နေပြီကောင်းစားနေပန်းစားနေခဏထောက်တာသူဆွဲလိုက်မှာတက်လာမှာနော်ရပြီပန်းနေခဏကဝါမင်းထောက်တာထောက်လို့မရဘူးဟုတ်မှာဟိုသွားထောက်ပါဘီကြော်သွားပြီခုမှထောက်မရတော့ခုကထောက်လို့မိတယ်တင်းစီရဲ့မဟုတ်ပါဘူးရရရထားတော့ဒီမှာစက်လာတဲ့ချိန်တပိချက်ထောက်လိုက်အဲ့ဒါမှာတင်းစီမဟုတ်ဘူးနော်စပယ်လည်းမဟုတ်ပါဘူးဟုတ်ကဲ့ပါပန်းလေးပါခင်ဗျာစပယ်မဟုတ်ဘူးအားပြေစရဲ့ခဏနေဆိုတည်ရနော်အားရစရာပန်ရတည်ရနော်တရောင်းဖောက်ပါနော် 3.3 ဘယ်လောက်လဲ 3.3 ရာပန်မဟုတ်သေး 3.3 ပန်းနံပါတ်လေးပါဖုံးပေနောက်ထပ်9000ပါစပယ်မဟုတ်သေးပါဘူးစနေစနေမဟုတ်သေးပါဘူးနင်းစီမဟုတ်သေးပါဘူးမဟုတ်ပါလေအနီမောဖုံးလေးရလေးဆွေဆိုင်ယူသွားပေးပြီညီမလေးဟိုဟာလုတ်ပေးလိုက်အောင်ဇော်ကြီးချိန်ပေးလိုက်အောင်ဟိုမရတော့လုတ်ပေးထားတယ်ဟုတ်လားတော့ဘာလို့မမှန်ဘူးမှန်ဘူးဟုတ်တယ်ဆိုင်ရတယ်ပြောင်းပြည့်ရတာဆိုင်ရလုပ်ပြရပါကြာပန်းမဟုတ်ပါဘူးအဲ့ဒါဆိုပန်းလေးဗျာပန်းလေးပန်းကုန်ဒီဒီမှာကြည့်ပါမှန်ပါဟုတ်ပန်းနံပါတ်လေးပါပန်းလေးပါအာပြေစင်ရပန်းလေးဆိုရင်တော့တိပါလေးကြာပန်းမဟုတ်ပါဘူးဟုတ်သေးပါဘူးကဲချစ်သူပေးတယ်ပန်းတပွင့်ကွာကဲမင်းလည်းမပေးဘူးပါဘူးပေးတယ်ပန်းတပွင့်ကွာသူတို့ပေးမင်းတို့ဒါပေးတယ်ကဲเบ้าเลยไม่ได้ขยีไม่ได้ป่ะนี่แม่นี่แม่นไม่ถูกเชอรี่แบ
မောက်ဦးလေးပဲလေးလေးနဲ့မြင်းလေးလေးနဲ့မပန်းလေးပန်းထားတယ်နေကြပန်းမဟုတ်ပါဘူးနော်ကဲအမြဲစင်ကိုပြေးလိုက်တော့အမြဲစင်ကိုပြေးလိုက်တော့ဟောအဲ့လိုလေးပောက်ပြီးသားလို့ကထက်ရမှာလားဆက်တိုက်ပေးမှာလားမားတို့ကထုံးစံတော့တစ်ချိန်ပေါက်ပြီးနောက်ချိန်မပြီးတော့ပြီးတော့မာရမတို့ကလည်းနော်ဟုတ်ပါလေဟုတ်ကဲ့ပြေးပါလေပြေးမှန်ပေမဲ့လေမားတို့ကထုံးစံတော့ဒါဒီအနီမိုးတို့ချိန်မှာတော့မသိဘူးအမတနာချိန်မှာထုံးစံကားတော့ပေါက်မဲကိုတယောက်ပဲပေးပါတယ်နောက်ဟုတ်ကဲ့နောက်တစ်ကားထက်ပြီးတော့ပေါက်လို့ရှိရင်မပေးပါဘူးနော်ထပ်ပေါက်ရင်မပေးပါဘူးတစ်ချိန်နဲ့ပေးပါတယ်ရှင်နော်အများရစေခြင်းလို့ပါဒါလေးကအလှူလေးမို့လို့ပါရှင်ဟဲ့နည်းနည်းကြာသွားပြီနော်နည်းနည်းကြာသွားပြီနော်ဟောလေးတစ်ဖြည့်လိုက်ရတယ်တော့တော့မြင်းမြစ်ဆိုတရုတ်စကားပန်းတော့မြင်းမြစ်ဆိုပင်ထောက်ပေးပါတော့မြင်းမြစ်ဆိုပင်ထောက်ပေးပါတော့မြင်းမြစ်ဆိုပင်ထောက်ပေးပါမတ်လာလေးအကျော်ဝါလားဟိုမှာဒီထင်းရပဲမယူစလားအဲဒီထဲမှာတရုတ်ကဟောပေါ့တိုင်းရပါဘူးနောက်ကြာထားလားပေါ့တော့ပေါ့တော့ပေါ့တော့ပါရှင်းလာတယ်ရှင်းလာတယ်တော့မြင်းမြင့်စိုးပောက်ပါတယ်ရှင်လက်မနှစ်ယောက်ကဝင်ပြီးတော့မတ်မှာဝင်ထောက်ပေးသားပါတယ်တမိမရှိတော့ဘောတက်ဆက်တင်လိုက်တော့ဘောဆက်တင်လိုက်တော့အဲ့ဒီမှာမတက်လာဘူးဟုတ်ကဲ့လောက်ကြနေရပေါ့နော်အဲ့ဒီမှာတက်လာဆိုအမရှိပါတယ်ဒီဒီဖုန်းလေးပြပါလားသူတို့အဲ့မတွေ့လားတော့မြင်းမြင့်စိုးပင်ထောက်ပါတယ်အမပင်ကကိုဘုံမဟုတ်လို့ပင်ထောက်လို့မရဘူးဖုန်းပြတော့ပြပြလိုက်တယ်တော့မြင်းမြင့်စိုးဒီမှာပါတော့မြင်းမြင့်စိုးတရုတ်စကားပဲမှာရှင်းပြမယ်လေးပေးပါမတေးရုပ်စကားပဲမှာဘာလို့ဆိုမနေ့ကတနေ့ကတော့ရခုခံပေးမှာရိုက်ကြတဲ့ပုံလေးမှာတော့ဟိုမှာပန်လားလေးရေဒီကွာပကံမှာတော့ဥနေပြောမှန်ပန်ပေးနေတဲ့ပုံလေးနဲ့လေအေးအဲ့ဒါဆိုလို့ရှိရင်ဒေါ်မြင့်မြင့်စန်းကဒေါ်မြင့်မြင့်ဆိုးက page ကိုလာပေးပါရှင်အနီမိုးရဲ့ account ကိုလာပေးပါ messenger ကိုလာပေးပါနော်ဖုန်းပေ9000ဖုန်းနံပါတ်ကလေးလာပေးပါရှင်နော်ဒေါ်မြင့်မြင့်ဆိုးဖုန်းပေ9000ပေါက်ပါတယ်အနီမိုးရဲ့ page ကို messenger အနီမိုးရဲ့အခုလွှင့်နေတဲ့အကောင့်ရဲ့ messenger ကိုလာပေးပါနော်ဟုတ်ကဲ့ဒီလိုစကားပါခင်တိရိထုံညီမလေးမာကြီးကမပေးတာနော်မာကြီးမြင်နေရှင့်မာကြီးတမင်မပေးတာပါဘာလို့လဲဆိုတော့မားတို့တုံးဆံမာကတယောက်တည်းကိုမဲကိုတယောက်တည်းမပေးတာပါညီမလေးကြီးနော်အဲစိတ်လေးမစိုးပါနဲ့ချစ်ကလေးကြီးနော်အာဘွားတစ်ဆောင်လေးပေးလိုက်မယ်နန်းကဲနောက်တစ်ပတ်ဘာဖောက်မလဲဟိုမေးဒီစင်မာကြီးညီမလေးမဲကမတွေ့ဘူးမေးဒီစင်မာကြီးမာကြီးကအခုမှတက်တာအမသုံးဆောင်ွယ်ပါလေဒီယောက်ကသုံးဆောင်ွယ်ပါညီမလေးအခုဒီဘုံကတော့ဒီအခုဒီမဲကယောက်900ပြည့်သွားပြီညီမလေးအခုဒါပြီးရတယ်အခုအနီမိုးအကောင့်မှာဖုန်းနံပါတ်လေးရရှိတယ်အဲ့ဒီမှာသွားပြီးတော့အနီမိုးရဲ့ကေဘေးလေးနဲ့လွှဲလိုက်ညီမလေးလိုချင်သလောက်နော်ညီမလေးဟွာလေးရေကွက်လွတ်ဝဲခြင်းလည်းရတယ်သိန်း90မျက်နှာက30အရှိန်နောက်40ကိုမှသိန်း90ပဲသိန်း90ကိုမှညီမလေး10သိန်းပဲကေဘေးလေးနဲ့လမ်းလွှဲလိုက်10သိန်းပဲလမ်းလွှဲပြီးရတယ်နောက်လာ၄လ5သိန်းသွင်းသွားရုံနဲ့နောက်5လဆိုမြေးပိုင်ပြီညီမလေးနော်အဲ့ဒါအရန်မိုက်တယ်အဲ့လိုလေးဝယ်လိုက်ညီမလေးမီဒီစင်မမြင့်ကဲအဲ့ဒါဆိုရင်နောက်ထပ်ဒါလေးကအခုခုနပြောလို့ပဲလူအယောက်900မဲဝယ်ထားပါတယ်ရောက်မဲ900ရှိပါတယ်ဒီဘုံထဲမှာ100 200 300 400 500ဘုံ5ဘုံရှိပါတယ်လူရောက်900ပါအဲ့တော့တဘုံကနေပြီးတော့အလုံး20နိုင်ပါမယ်တဘုံတိုင်းတဘုံတိုင်းမှာ20နိုင်ရင်အလုံး100ရပါမယ်အဲ့ဒီအလုံး100ကိုဘုံတစ်ဘုံလေးကိုထည့်ပါမယ်ထည့်ပြီးတော့ပွေပါမယ်နောက်ထပ်30ထည့်ရွေးပါမယ်အဲ့30တွေကနေမှာ5လုံးရွေးပါမယ်5လုံးတွေကနေမှာ2000ပစံ2000မဲက3မဲပါပဲ3000မဲက1မဲပါပဲနောက်ဆုံးတစ်ယောက်ကတော့350တဲ့မြေခွက်ကိုရယူပိုင်ဆိုင်ခွင့်ရမယ်မဲဖြစ်ပါတယ်ရှင့်เนาะမြေလိုက်တလအန်ဆိုရင်ဟိုမြေမဲ1မဲလည်ရင်1000လုံးနဲ့နောက်လိုက်နောက်မဲတွေမှာဝယ်ယူနိုင်ပါတယ်ပြီးလို့ရှိရင်အယောက်900ပြည့်သွားရတယ်ကျမတို့ကဒါပြည့်900ပြည့်သွားတိုင်းမဲနောက်ပြီးတော့မှကန်ဒူရှင်ကိုရွေးချယ်မှာဖြစ်ပါတယ်ရှင့်အလွတ်ဝယ်နေတယ်ဆိုလို့ရှိရင်လေ30 40 350တဲ့မြေခွက်ကိုမှ10သိန်းသွင်းရုံနဲ့မြေပိုင်ဆိုင်ရပါမယ်တလလီရင်9သိန်းပဲအေးစစ်စစ်လေးသိသားလိုက်ရတယ်ဘယ်ကိုပထမဆုံးစပြီးသွင်းရမှာ10သိန်း10သိန်း10သိန်းကိုအရင်ဆုံးစပြီးတော့သွင်းထားပါမယ်ပြီးရင်နောက်လာမှာတလကို9သိန်းလုံးနဲ့မြေခွက်တော်ကိုပိုင်ဆိုင်နိုင်ပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့ကျွန်တော်တို့ရွှေမက်ပေါ်တယ်ရွှေပင်စက်တန်းစော်ရင်မက်ပေါ်တယ်ရောင်းဝယ်ရရနေပြီးတော့မြစ်တာလက်ဆောင်နေနဲ့တကယ်ကိုအန်ဒီမိုးကစေတနာထားပြီးတော့ဟာလားဒီပိုင်ဆိုင်မှုအတွက်ကိုမဆန်1000နဲ့ရေပိုင်ဆိုင်ခွင့်ရအောင်မဲဒီဖောက်ပေးတယ်ဆောင်ပြတော့လေ40ခုက30 40 30 40ကိုလည်းဟာတစ်ခုတစ်ခုရှော့ပေးတော့ဝယ်တိုင်း15သိန်းရောတယ်ဟာတပတ်ဝယ်တိုင်း15သိန်းရောပါတယ်ခင်ဗျာဟုတ်ကဲ့ပါကဲညီမလေးနောက်တဲ့အစီအစဉ်လေးကပါလိမ့်ရှိတယ်ဒီပုံလေးကနေပြီးတော့20ပြည့်ပေးမယ်
โอเคโอเคดีเลยเนาะเอ๊ะถ้าล่ะสมมุติอย่างงี้ดาก็อ่ะกูก็ติ๊กกานี่มา100ปะไปอยู่มั้ยเนาะอะเยซงโหเลยเบ้ดิโหเอ้ลงนี้นี่กูปะไปอยู่มั้ยเนาะจုံยาโหไหนไปมั้ยเนาะเออกูกูบ่ดูได้ปาเลยสุดาดิกูก็กูจีไปเนาะกูแท้จริงน่ะดิแท้ได้เลยโหลเทมาซูโหลเนาะบาจี28โห90โหเนาะเออพี่รู้ชื่อยังบาจี19โห82โหเนาะจုံยานี่ไหนไปปะไปมั้ยเนาะดานัมเบอร์ကလေးดิกูนัมเบอร์ကလေးดิบาดาขณะกูแม้ไหนเนี่ยหมดเตื้อเนาะปะติยังปะไปเนี่ยเนาะกูนัมเบอร์ကလေးดิมาปาไว้เนี่ยงารู้นัมเบอร์ก็แท้ท่าดาหุ้ยเยลาโหลขึ้นมาซูโหลดาเลียตะติเลียบาเนาะจုံตรุไหนไปดาบาเนาะ5851 55 58 ¡Hola! ¡Hola!
四百，哎，二十一，二十一，那就不嘛嘞，都要的，都要这个的，都要。有啥的？哎，那我来。要不然你崩了，哎，崩了，哪崩了？啊，龙啊，你崩啊，那得崩啊，得崩。哎，我们要啦。ตรงนี้มาเจอเลยเออน้องในสระตรงนั้นเจอกันตรงนี้ในเจอกันในพี่โรดีอ่ะดีละดีละโรตรงนั้นเจอกันในพี่อ่ะดีบ้าลงในยาบาบาเลยสิมาเนาะเออตรงนั้นเนี่ยเซตตรงนั้นเนี่ยเซตตรงนั้นเซตเออใช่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 ใช
ဟုတ်ပါဘူးမတ္တထာ
သူကပေးပြီးဟာသူကပေးပြီးတော့တက်တယ်အချိန်မှာပေါက်ပြီးသားလူလေးတစ်ခါမပြောပါဘူးမြမလေးပင်သတိထိုးရေမာကြီးတို့မပေးတော့ဘူးနော်ပေါက်ပြီးသားနံပါတ်လေးမပေးတော့ပါဘူးလူလေးမပေးတော့ပါဘူးရှင့်လူအစ်စ်ကိုပဲထပ်ပေးမှာမို့လို့ပါနော်စိတ်မစိုးပါနဲ့ချစ်ကလေးမဟုတ်ပါဘူးဖြာပုံโอเคဟုတ်ကြလိုက်ပါအောင်โอเคအော်โอเคမင်္ဂလာပါဒီကနေလူစကိုင်းမဟုတ်သေးပါဘူးရှင့်ကဲနာမည်ကြီးမျိုးလေးပါရှယ်လေးပေါ်အောင်လုပ်ပေးနော်ရှယ်ပေါ်မှာပတ်စံလေးရပါနော်ရှယ်မျိုးလေးတစ်မျိုးပါခင်ဗျာရှင်ကရမျိုးလေးပါတောင်ငင်ကြီးပြုံးတွေရက်ကြဟာအိုင်ဒီမဲလေးပဲလည်းလမ်းနဲ့တန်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 ဒီပတ်ဝန်းကျင်မှာပဲရှိပါလေကွာဒီပတ်ဝန်းကျင်မှာပဲရှိပါလေတဲ့ပတ်ဝန်းကျင်ဆိုတော့ဒီပတ်ဝန်းကျင်မှာပဲပတ်ဝန်းကျင်မှာပဲရှိပါလေကွာဟမ်ပတ်နာလေးပါပဲပတ်နာလေးပါပေါ့နော်ဒီဝင်းကြီးမန္တလေးဝင်းကြီးมาပါပဲရှင်မန္တလေးကိုဘယ်မစင်းစားနေတော့ပေါ့ပြီကဲအဲ့ဒါဆိုရင်ညီမနိုင်ငံရဲ့အလေကောင်ပါပဲအဲ့ဒါကတော့ပေါ့ပြီကိုရောပါနာမည်ကြီးမျိုးလေးပါတကယ်အားရဲစိတ်ဖန်နေဆိုရင်သိမယ်ပြီးခဲ့တဲ့တစ်ခေါက်လာတော့ငါလက်ဆောင်ပေးခြင်းနေဆိုပြီးတော့မတ်နေဝင်ရေးတယ်ကွာပါလေးကိုဆိုလားလက်ဆောင်ပေးခြင်းလို့ဆိုပြီးဝင်ရေးတယ်ကွာအဲ့ဒီမျိုးအဲ့ဒီမျိုးဟိုစစ်တစ်ခေါက်ကမဟုတ်ပါဘူးအထင်ကရမြို့ကွာကြောင်တန်းနဲ့မုံသေးပါခင်ဗျာတောင်းညမာဒီမှာအထင်ကရပွဲတော်တွေပါရုပ်ရှင်ဒီမြို့ကအထင်ကရပါပဲနော်မင်းကမဟုတ်ပါဘူးခင်ဗျာတမန်တမ်းပြောမဲ့ပြီးတယ်ဟုတ်ပါဘူးဒီနောက်ဒီတော့ဆက်တော့မဟုတ်ပါဘူးခင်ဗျာမန္တလေးမဟုတ်ပါဘူးခင်ဗျာမဟုတ်ပါဘူးကျွန်းလေးပဲဗန်ဒီကဟုတ်ပါမဟုတ်ပါဘူးခင်ဗျာဒီမန္တလေးအနီးတစ်ဝိုက်မှာရှိတယ်ကဲတဲ့ပြောလိုက်ပြီပြီးခဲ့တဲ့ကဘုံဘုံကြားမှာကြောက်တယ်အဲခမတို့ပြပါဘူးကျောင်းလေးတော့ဟုတ်ပါဘူးခင်ဒီမှာမာမာမာကျောင်းစင်မာကျောင်းစင်ကိုပုံနဲ့တွေ့နေရပါဘူးခင်ဒီလားကျောင်းစင်ရပါတယ်ရှင်ဒီမှာလေးဆွဲချပြီးတော့ထားလိုက်ဟဲ့တော့တော့မာခင်ဒီလားပြင်နေထားလိုက်ထားလိုက်ပြီအော်ထားလိုက်ပြီဟောအဲအဲအဲကျောင်းစင်မျိုးပါကျောင်းစင်မျိုးပါရှင်ပြီးခဲ့တဲ့အခါတော့ဆင်းရုပ်လေးပေးနေတယ်ဆိုပြီးတော့မမလာလာရေးတယ်ကွာခင်ဗျာနောက်တစ်ယောက်လက်မဲ့မယ်ညမန်ရတော့ဒီတော့ထောင်ပါ။ကဲဒီ3000ပါမယ်။ဒီ3000ပါ။စားစား။အနီမိုးရဲ့အကောင့်လာခဲ့ပါ။ဖုန်းနံပါတ်လေးလာပေးပါ။ဖုန်းပေ3000လေးနဲ့ပေးပါမယ်ရှင်။ကဲနောက်တစ်ယောက်ပါ။နောက်တစ်ယောက်3000တစ်ယောက်ပါ။နံပါတ်လေးနှလုံးမှတ်ပေးပါ။နံပါတ်နှလုံးမှတ်ပေးပါရှင်။5.1 5.1 gaming လာပါ။နံပါတ်နှလုံးလေးမှတ်ပေးပါ။ဒါလေးပြီးလို့ရှိရင်ကစားမဲ့အလုံး30။ကဲနံပါတ်လေးမှတ်ပေး။ခါလေးပါမှာနံပါတ်ကြည့်ပေး။အမကဟိုကားလေးပြောလိုက်မယ်နော်ဟုတ်ပါကိုကိုလုံးတော့နော်ဟုတ်ပါတယ်60မြို့နံပါတ်လေးမမတ်မှနဲ့တော့60အမောကနာမတ်သားရိုက်မှတ်တယ်နော်နံပါတ်နှလုံးဝဲမှတ်ပြီနော်တနာကျန်တဲ့မမတ်တဲ့သူတွေကိုစကားလေးပြောပြမယ်ဗာလဲဆိုတော့လေအခုဒီရေးလိုက်ကလေးကိုကန်စက်မဲ့ဝင်ပါခြင်းလဲဆိုရင်မဲတစ်စောင်နှုံးလျင် 1,000 နဲ့ပါမြမငွေရိုး 1,000 ပါမဲတစ်စောင်ကို 1,000 နှုံးနဲ့ 350 တန်းမြေပါခဏတူ 350 တန်းမြေပါမှန်ရင်သာဆွဲပြီးတော့ပြောလိုက်ဟောလိုက်သလားမှန်ရင်ဟောလိုက် 350 တန်းမြေကိုလူအယောက် 900နော်လူယောက်900တစ်စောင်ကို1000နှုန်းနဲ့နော်မဲဖောက်ပေးတာလူယောက်900ပြည့်သွားရတယ်တနာတို့ကအခုလိုမျိုးမဲဘုံ9ဘုံမှာဘောလုံးအလုံး900နဲ့နံပါတ်တွေကိုရွေးထုတ်ပါတယ်နော်နံပါတ်တွေရွေးထုတ်ပြီးတော့ထိုက်ပေးတာပါမြေအလုပ်ကိုတူဦးရဲ့အပိုင်းကကိုဝဲခြင်းနဲ့ဆိုလို့ရှိရင်လေ30 40တစ်ဘက်ကို350ပါရှင်10သိန်းပေးုံနဲ့ရေပိုင်ဆိုင်ခွင့်ရမှာပါပြီးလို့ရှိရင်တစ်လဦးမှာ9သိန်းနဲ့အေးအေးဆေးဆေးလေးသွင်းသွားပြီးရင်ချစ်ကလေးတို့ကဒီဦးလေးလို့အေးချမ်းတဲ့နေရာလေးမှာကိုဝိုင်မြေလေးနဲ့ပိုင်ဆိုင်ခွင့်ရပါပြီရှင်ပန်းညံလေးတွေပါမီရေမီပန်းညံတွေပါပါတယ်ရေရရေတို့မီတို့ရပါတယ်မီတိုင်းပါမယ်ကိုဟာကိုတဲကလေးထိုးပြီးတော့မီတာလေးဆွဲလိုက်တာနဲ့အေးဆေးဆေးဖြစ်သွားပြီနော်မီတိုင်းရှိတာပါအိမ်ရှိမီတိုင်းရောက်ပါတယ်တနပေါ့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 သွားပါပြီဘယ်သူလဲနံပါတ်လေးပြောပေးအဲခုပွေးလားခုပေါ့ခုပေါ့ခုပေါ့တဲ့ကူပေါ63မှာရှယ်လေးရှယ်လာပါတယ်ကူပေါ63ပေါက်သွားပါပြီရှင့်မစင်ဂျာကိုလာပေးပါဘုံပေမဲပေါက်တဲ့ဆိုရင်မစင်ဂျာကိုလာပေးပါကူပေါ်ပါကူပေါ်ကူပေါ်တော့အဖေကလာကဲအဲ့ဒါဆိုရင်အလုံး30နိုင်မဲ့မဲဘုံလေးကိုခိုင်းလိုက်ကြရအောင်ဘသူလေးကကန်ဒူရှင်ဖြစ်မလဲရှင်ဘသူလေးကကန်ဒူရှင်ဖြစ်မလဲရှင်ဘယ်ရနေဒီမှာဒီမှာဒီရနေတော့ဒီတဲကိုထည့်ပါပါတော့ဘာမှမရှိပါဘူးကဲလုံး30ရွေးမယ်။ຢາလေးကိုຫມောက်ပြလိုက်မယ်ດວງຈີ້ပါ။ဘာမှမရှိပါဘူး။ဒီເດຍອັນນີ້ປິ ્યો ເຈົ້າເນາະຄຸນນາເນາະຄະນາລະເບເດຍອັນນີ້ປິ ્યો ເດຍອັນນີ້ລົງເທຍາເດຍອັນນີ້ປິ ્યો ເຈົ້າເນາະ30ຢູ່ເນາະ30ຢູ່ເມຍຫັ້ນເດຍຢູ່ເຈົ້າມາບໍ່ດີໃດແກ່ໄປ
ဒါဆိုဘုံအမြင်လေးတစ်ခုလိုက်ကောင်းမယ်ဟုတ်လားကျွန်တော်တို့ဘုံလေးတစ်ခုလိုက်ကောင်းမယ်ပေးပါမယ်ရှင်ဟုတ်ကဲ့အဲဒါဆိုအလုံးမြင်အောင်အလုံးမြင်ရတယ်ဘာလဲကျွန်တော်ကဘာလဲနော်ဟုတ်ကဲ့ဒါလေးလည်းပေးပါမြင့်မြင့်လေးဆိုတော့လေကဲ့ရေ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 နိုင်မှာလားဟာနိုင်ပါတော့နိုင်မယ်လေကျေးဇူးပါပါလေးနော်ဟာပါလေးမွေထားပြီးပြီကြောက်ထားပြီးနော်ကြောက်ထားပြီးကြောက်ထားပြီးကြည့်1 2ဝေးလိုက်ဝေးလိုက်မွေထားပြီးပြီ4 5 5နော်မင်းကဲ့ကထမွေမှာပေါ့မကျင်တော့ဘူးကထမွေမှာမကျင်တော့ဘူးကဲ့အားလုံးကဲ့ငါတို့ကမမြင်ရပါလိမ့်မယ်ပြည့်ပြတ်လာနေ3 4 5ကဲ့ငါတို့ကငါတို့ကလည်းငါလုံးခဲ့မယ်လာကိုငါလည်းမင်းရတော့လဲလာလာဝိဒဝိဒဒါတော့ပိုင်းရှင်ဝိဒပိုင်းရှင်ခက်ကြောက်ကြောက်ဝိပါဘိုးရဲ့ချစ်ချစ်ဘိုးရဲ့ချစ်ချစ်ဟာလာကဲ့ငါလုံးရှိတဲ့မြေကို
သိန်း90လမ်းမြေကိုမှမဲတစောင်လင်းတတောင်းလုံးနဲ့အယောက်900ဝင်ကြတာပါခန်းကောတစ်ထောင်တစ်ထောင်ရောက်ကြပါခန်းကောတစ်ထောင်ရောက်ကြလေးပါပါတဲ့တရားလေးရတော့ရက်လာတော်ဝင်နေ600လောက်ဝင်တယ်တော်ဝင်နေစီနားပါပါတဲ့တော်ဝင်နေစီခြံလာပါနော်ကဲအဲ့ဒါကိုချိန်ရပြီးတော့နောက်ဆက်ပြီးကဲခု5ချိန်ရောက်ပါရှင့်အခုဒီမဲကဒါ5ချိန်ရောက်ဝဲပါအခုဒီမဲလေးပြီးတာနဲ့10ချိန်ရောက်မဲကိုစတင်ပြီးတော့ဝဲယူနိုင်ပါပြီစတင်ပြီးရောက်ကြပါပြီเนาะအဲ့တော့ဝဲခြင်းနဲ့ဆိုလို့ရှိရင်မဟာဒီကိုဖုန်းနေရှိတယ်မဲတောင်တောင်တောင်တော့နော်ဒီမဲဒီကိုကနေပြီးတော့မြေတားလက်စားနဲ့ရောက်ချပေးပါဟုတ်ကဲ့ပတ်စံလေးတောင်နဲ့သိန်း90တန်းခြံကိုပိုင်ဆိုင်ခွေရဖို့အတွက်ကိုယ့်ရဲ့အကန့်လေးကိုကန်ဆန်းလိုက်ကြရအောင်ရှင့်ကျမတို့เนาะကဲအခုတော့5ယောက်သားတို့ကျောင်းရဲ့ပုံစံနဲ့တော့ပိုင်5ယောက်ပါနောက်ကြောင်လိုက်လိုက်ဟမ်ဟမ်ဘယ်နည်းနဲ့ဘယ်နည်းနဲ့တော့မတိုင်းဘူးနောက်တော့လည်းဆက်လို့ရနေတယ်ဟုတ်ကဲ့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 ဟုတ်ကဲ
181 ဘယ်သူလဲခင်ဗျာစန္ဒာလားဟုတ်ပါဘူးတုံးစင်လေးဟမ်တန်စီလေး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 2000ပဲပေါက်ပါတယ်ရှင်းစီလေး2000ပဲပေါက်ပါတယ်ခင်ဗျာ3000နဲ့350 2ယောက်ကြံသေးတယ်3000နဲ့350လုံးမကြံတော့ဝေးလိုက်အောင်ပဲ
ကဲကန်တူးရှင်လာကဲရေနေကောင်းနေပြီလားရေနေကောင်းနေကြပြီလားသာတယ်မြေကွက်ကန်တူးရှင်နောက်ဆုံးလက်ခီတော်လေးပါခင်ဗျာကဲရေပြင်းပါဟိခင်ဗျာဝင်လာမယ်မင်းမကြည့်နဲ့မကြည့်ကြံတော့လေးဒါလည်းကြံတော့လုံးမကြည့်နဲ့ဟိုလေကျသိတာကြီးကန်တူးရှင်ဘာလဲမနဲ့လုံးလဲအခုလာပြီးတော့ဝယ်ကျင်တဲ့သူတွေကလည်းအခုချိန်ကနေစပြီးတော့မဲကိုဖွင့်
ပြီးစေချိန်မြောက်ပဲကိုအခုကနေစပါဆင်ကြပါလာဝင်ပါလာပြီးဝယ်လို့ရပါပြီအောက်ပါလေဖုန်းနံပါတ်လင်းချပေးထားပါလေကိုယ်တိုင်ဝယ်မယ်ဆိုလို့ရှိရင်လည်းအကွက်ကိုအပြည့်ဝယ်မယ်ဆိုလို့ရှိရင်လည်း၄မျက်နှာဝပေး30အရှိနောက်40ကိုစေသိန်းသွင်းရုံနဲ့သိန်း50တန်းမြေကွက်ကိုတစ်လ5သိန်းပဲသွင်းရတော့ပါပါရှင်เนาะအဲ့တော့တက်တက်တတလေးနဲ့ရဲ့ယောဂါလေးယောဂါလေးရှောင်းခြင်းနဲ့အတက်ကြီးလို့နနာနေနေလေးနေခြင်းနဲ့အခုလိုပေါ့ခါကြီးရက်ကြီးတွေသွားပြီးတော့မိသားစုလေးနဲ့အပန်းဖြေခြင်းနဲ့နားခြင်းနဲ့ဆိုလို့ရှိရင်မြေကွက်လေးတစ်ကွက်ကိုတစ်လ5သိန်းလေးသွင်းရုံနဲ့အေးအေးဆေးဆေးလေးနဲ့ပိုင်ဆိုင်ခွင့်ရအောင်အဒီမိုးရှိမှာစိတ်ချလက်ချနဲ့ဝယ်လို့ရပါပြီလို့ဒီနေ့ကဒီနေ့အားနေပြီးတော့ပို့ပါရစေ။ဟုတ်ကဲ့ပို့ပါဦးရှင်ပါ။အဲ့ဒါတော့စင်ညာဟာဘယ်ပြောနေတာဘုံမပြောနေတော့ပြပြီ။ရှင်းပြပြီ။ရှစ်ကျိန်ရောက်မှာကျမတို့ကိုယ်တိုင်ဝယ်ထားပါတယ်ရှစ်ရှစ်ကျိန်ရောက်မှာဆိုရင်ကျမတို့တကရူလုံးဝယ်ထားတာအကွက်10လောက်ရှိရင်တယောက်မှမပေါက်ပါဘူးအခုဒီမဲကကျမနိုင်ရမယ်ဆိုတော့ဒါကြောင့်ကျမပေါက်ရင်လည်းမယုံပါဆုံးလို့လုံးဝဝယ်မထားပါဘူးဒီရှစ်ကျိန်ရောက်မှာ9ကျိန်ရောက်ပါလေဒါကြောင့်ကိုပေါက်သွားရင်ကိုပေါက်သွားရင်မယုံပါဘူးအော်မကြည့်မိဘူးဝယ်သွားဟုတ်ကဲ့မလာပြောနေတာမစင်ညာမလာပြောနေရှစ်ကျိန်ရောက်ကိုသူမကြည့်လိုက်ဘူးအော်နေနေတွတ်တွတ်ပြေးထားဟုတ်ကဲ့ဟုတ်ကဲ့ကိုရဲ့အကောင်းပါကသွားစိတ်ရွှေရင်းသားတွေလည်းရောင်းချပါတယ်အပေးလို့ရပါတယ်နော်ယရနာတွေလည်းရောင်းနေတယ်ဈေးရင်းတတားတယ်ဈေးရင်းတတားတယ်ယရနာတွေစိတ်ရွှေယရနာတွေကိုလည်းအမခံနဲ့ရောင်းချပေးပါတယ်တဲ့အမီမိုးရဲ့အကောင်းပါဘာရောက်ပြီးတော့ဝယ်နိုင်ပါတယ်အပြည့်စိန်ကအဲဒီနေ့ချစ်ရတဲ့သူတွေလည်းဆရာလေးရောက်မှာမဟုတ်ဘူးအဲ့ဒါလေးတွေကိုကြုံရင်ကြုံသလိုဟာပေါ့မဲလေးတွေရအောင်လို့အနီမိုးကိုသွားပြီးတော့အကောင်လေးကိုဖော်လို့လေးသွားလို့ပြတာနော်အဲ့ဒါဆိုလို့ရှိရင်အနီမိုးမဲနိုင်တိုင်းပေါ်နေအောင်လို့ပါရှင်းနောက်ကြုံရင်လည်းကြုံသလိုမျိုးအဲဒါလည်းလာပြီးတော့ကြိုးရင်လည်းလာပြီးတော့လုပ်ပေးပါဦးမယ်အခုတော့အားလုံးမဆက်ကြပါဘူးကျုပ်ကျုပ်ကတော့ကျုပ်ပါတယ်ကျုပ်ပါတယ်ခဏခဏအခုလုံးဆက်ချင်တော့လို့တော်ပြီဆောက်ပါခေါ်လိုက်ခေါ်လိုက်ရရဒီမို့လားရရဒီမို့လားတောက်တော့ပါလိုက်ကျုပ်ရဲ့ကျုပ်ကလို့မလေးရောက်တိုင်းမလေးရောက်ကျုံတိုင်းလာလွဲ့ပေးပဲနော်ကျုံတိုင်းလာလွဲ့အဲ့တော့ခုနသိန်း50တန်းပေါက်သွားတဲ့အမကတကွက်တဲ့တို့တာဟုတ်ပါကံကိုကောင်းနေတာရှိမှတယောက်ကကဲဆယ်လုပ်သွားတဲ့အကွက်ကိုသူကယူလိုက်တာရသွားတာเนาะစေချင်းရောက်စေချင်းရောက်မဲကိုစောင့်မျှော်နေပါမယ်ရှင်အခုကနေစပြီးဝယ်လို့ရပါပြီဟုတ်ကဲ့ပါခုနကပြောသလိုခလာရှင်ပင်စင်ဒါအင်ချမ်းကြီးဒီဒုဆောင်လုပ်ငန်းဒုဆောင်လုပ်ငန်းနေပြီးတော့စေတစေတနာထားပြီးတော့ကျွန်တော်တို့ခလာမဲများကိုတစ်ပေါင်းတုံးနဲ့ရောင်းဝေးပါတယ်မြေကွက်တစ်ကွက်30 60เนาะ30 30 40 30 40ဘောပထမအောင်ဆုံးတွင်းရမှာ10သိန်းလုံးတွင်းရမယ်တလကိုအရကြနေနဲ့တလကို5သိန်းလုံးနဲ့တွင်းပြီးတော့တွင်းပြီးတော့မြေတစ်ဘက်ကိုပိုင်ဆိုင်ကျင်းတဲ့သူများအဒီမိုးကိုဆက်သွယ်ပြီးတော့ဝယ်ယူနိုင်ပါတယ်ဟုတ်ကဲ့အခုဆိုရင်ကျွန်တော်တို့ဒီ lucky draw အစီအစဉ်ကတော့9ချိန်မြောက်ပါအခု10ချိန်မြောက်ကိုစပြီးတော့ကျွန်တော်တို့ lucky draw အစီအစဉ်ကိုဖွင့်ထားပါပြီဘုံများဆက်၍မဲများကိုဝယ်ယူနိုင်ပါပြီလို့ပြောခြင်းပါတယ်ခင်ဗျာဟုတ်ကဲ့ဒီနေ့တော့ဒီတော့ပါပဲကျွန်တော်အားလုံးပဲအားလုံးပဲအားပေးတဲ့ပရိသတ်များအားလုံးကျေးဇူးတင်ပါတယ်ခင်ဗျာ